colocation site တွေမှာအဓိကကြုံတွေ့ရတဲ့ပြဿနာတစ်ခုဖြစ်တဲ့မွားပေါ့နော်မွားပင်ကူတို့ရင်ဖြူတို့အကြောင်းကိုပြောပြပြမှာဖြစ်ပါတယ်အရင်ဆုံးမွားပင်ကူဆိုတဲ့လက္ခဏာပေါ့နော်ကို့အပင်မှာမွားပင်ကူကတ်နေရဆိုလက္ခဏာကိုဘယ်လိုသိနိုင်လဲဆိုတာကိုအချက်ကကြည့်လိုက်အောင်နော်ကျွန်တော်တို့အရွက်ပေါ့နော်ဒီအကောင်လေးတွေကတော့များတော့အဖြစ်ကတော့6တွေ့တဲ့ယာကြီးပေါ့နော်6တွေ့ရဲ့ကာလတွေမှာတက်တာများပါတယ်ကျွန်တော်မိုးရာဒီမှာကတော့အဖြစ်အနည်းဆုံးပါစောင်းတွင်းနဲ့ຫນွေမှာပေါ့နော်တစ်ချက်ဆိုရင်တော့ဖြစ်တတ်ပါတယ်ဒါကျွန်တော်စီမှာဆေးဖြန်းနေနေတော့မှတစ်ခါလေးဒီလိုလေးဖြစ်တယ်ပေါ့စိုးရင်စရာတော့မလိုဘူးခင်ဗျအမောပင်ကူရဲ့လက္ခဏာပေါ့နော်သူကအရွက်ပေါ်မှာဒီလိုမျိုးအဖြူကွက်လေးပဲဖြစ်နေတယ်ပေါ့နော်ပြီးရင်နောက်ကနေကြည့်လိုက်မယ်ဆိုလို့ရှိရင်အနီအဆက်လေးဖြစ်တယ်ပေါ့ပြီးဖေးလိုက်မယ်ဆိုလို့ရှိရင်လေအနီတွေးလေးဟိုလိုအဲ့လိုမျိုးဒီအရေလေးတွေဖြစ်သွားတာကိုတွေ့ရမယ်ခင်ဗျဆိုလို့ရှိရင်တော့ကိုယ့်ရဲ့အပင်မှာပေါ့နော်မွားပင်ကူကြာရောက်နေတာကိုသိရှိနိုင်ရပေါ့နော်မွားပင်ကူရဲ့အဓိကသူလောက်တာတော့เนาะကျွန်တော်တို့အပင်ရဲ့ဟိုဓာတ်ကိုပေါ့နော်အာဟာရတွေစုပ်စားပို့ဝင်ပေါ့နော်စုပ်စားပို့အနေနဲ့ဘောင်တွေရောက်တိုက်ခိုက်တာပေါ့နော်ဒီအပင်တွေကို